ကျွန်တော်တို့အမှုပညာသမားတွေအဓိကကျွန်တော်ပြောချင်ပါတယ်။တာယာစီမလုပ်ကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်။တနေ့ကြာရင်မင်းတို့တွေဘလို့မျက်နာတွေနဲ့ဘလို့ပုံစံတွေနဲ့စင်မြင့်ပေါ်ကနေပြီးတော့ရုပ်ရှင်ပိတ်ကားပေါ်ကနေပြီးတော့တီဗီဖန်သားပြင်ပေါ်ကနေပြီးတော့မင်းတို့ပြည်သူတွေကိုဘလို့ပြောကြမှာလဲမင်းတို့ရှက်တန်ရင်မင်းတို့လဲတည်ကြပါမင်းတို့အစားငါရှက်တယ်မင်းတို့တွေလောက်ရက်တွေရတန်းရက်ပြီးတော့ပြည်သူတွေနဲ့ပူပေါင်းပြီးတော့ຫນွေဦးတော်နိုင်ရေးကြီးဆင်နွှဲကြပါလို့ပြောချင်ပါတယ်မင်းတို့တွေဒီပုံစံတိုင်းဆက်သွားနေမယ်ဆက်ရှောင်နေမယ်ဆိုရင်ပြည်သူရဲ့ဒဏ်ခတ်တာကိုမင်းတို့မကြမိချိန်တော့မှမင်းတို့ခံစားရတယ်ပြည်သူတွေရဲ့ဥပက္ခပြုတာကိုမင်းတို့ရင်နဲ့မမျှအောင်မင်းတို့ခံစားရတယ်ဝိဆိုတာလေတတ်တယ်နော်နောင်ဘဝမကူမင်းတို့အေးအေးဆေးဆေးလေးမင်းတို့ငြင်းငြင်းလေးနေပေးပါဘာမှမလုပ်ပါနဲ့ဒီတိုက်ပွဲကြီးမှာမင်းတို့မပါလဲငါတို့ကနိုင်အောင်တိုက်မှာနိုင်လဲနိုင်နေပြီမင်းတို့ဒီအောင်ပြောလိုက်မယ်အမှုပညာသမားတွေဘောမာတဲ့လူတွေအကုန်လုံးမင်းတို့ငါပြောလိုက်မယ်စင်မြင့်ပေါ်မှာမင်းတို့မရှက်တိုက်ငါတို့အောင်ပွဲခံတဲ့အချိန်ကြာမင်းတို့မျက်နှာတွေကိုကြည့်ပြီးတော့စင်မြင့်မော်ကနေပြီးတော့ငါမင်းတို့စကားတခွန်းနဲ့ပဲပြောချင်ပါတယ်မင်းတို့ရှက်တန်လဲပြလိုက်လို့ပြောချင်ပါ